များဖွဲ့ချုပ်မှလူငယ်ဖွဲ့ဝင်တွေဦးဆောင်ပြီးတကုံမြို့တင်မြောက်ပိုင်းမြို့နယ်မှာရှိတဲ့ HIB AIDS ကာကွယ်စောင့်ရှောက်ရေးဂေဟာအမှတ်နှစ်မှလူနာတွေကိုအစားအသောက်နဲ့စံအိတ်တွေလှူဒန်းခဲ့ကြပါတယ်နေထောင်ခုံမျိုးဆက်ဘာကတာကျောင်းသားဖွဲ့ဝင်တွေ88မျိုးဆက်ဖွဲ့ဝင်တွေတန်လင်းမြို့နယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်မှလူငယ်ဖွဲ့ဝင်တွေမြို့နယ်စီရင်နဲ့မြစ်တာလူငယ်ဖွဲ့မှဖွဲ့ဝင်တွေစုစည်းပြီးတွားရောက်လှူဒန်းခဲ့ကြတာဖြစ်ပါတယ်လူငယ်ဖွဲ့ဝင်တွေကဂေဟာမှာရှိတဲ့ HIV AIDS လူနာတွေကိုတနက်စာထမင်းဟင်းကျွေးမွေးခဲ့ပြီးပြဇက်ကပြတာတွေတချင်းဆိုတာတွေနဲ့လူနာတွေပျော်ရှင်စေဖို့အတွက်တန်ကြာထိုးပြီးတီးဆိုဖျော်ဖြေခဲ့ကြတာတွေပြုလုပ်ခဲ့ပါတယ်မဖြစ်ဖြစ်တင်းတာဝန်ယူစောင့်ရှောက်နေတဲ့ HIV AIDS ဝေဒနာရှင်တွေကိုကူညီစောင့်ရှောက်ရေးဂေဟာကအခုဆိုရင်တောင်တကုံမြို့နယ်မှာဂေဟာအမှတ်တင်တဲ့မြောက်တကုံမြို့နယ်မှာဂေဟာအမှတ်နှစ်ဆိုပြီးထပ်မံတိုးချဲ့ဖွင့်လှစ်ထားပါတယ်တောင်တကုံမြို့နယ်မှာလူနာအယောက်150ရှိပြီးမြောက်တကုံမြို့နယ်မှာတော့လူနာအယောက်80ထားရှိထားတာဖြစ်ပါတယ်ရှင်